ရွာသားတဦးကိုအုံနောက်နဲ့အာယုံကျော်ထိခိုက်တဲ့အထိညှဉ်းပန်းနှိပ်စက်ခဲ့တယ်လို့စွပ်စွဲခံထားရတဲ့ကြောက်ကြီးမျိုးနယ်ကစခန်းမှုနဲ့ရဲတချို့ကိုအရေးယူထားပါတယ်။ဦးစီသူစေကသတင်းပေးပို့ထားပါတယ်ခင်ဗျာ။ကြောက်ကြီးမျိုးနယ်မှာနေထိုင်တဲ့ကိုဖိုးကဟာလွန်ခဲ့တဲ့3လကဝေးရံကားမှုနဲ့ကြောက်ကြီးမျိုးနယ်ရဲစခန်းမှာဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီလိုဖမ်းဆီးခံရပြီးနောက်ရဲချုပ်မှာ3နာရီကြာချုပ်နှောင်ခံခဲ့ရပြီးနိုင်ငံရေးနဲ့ပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်။ကတော့အုံနောက်နဲ့အောင်ကျော်ကိုထိခိုက်တဲ့အထိဖြစ်ပွားခဲ့ပြီးခဏအချိန်ထိစကားမပြောနိုင်ပဲအေးရတဲ့လဲနေရလည်းဖြစ်ပါတယ်အဲ့ဒီအချိန်မှာလောက်ခေါ်ရတဲ့အချိန်မှာအကောင်းပေါ့စကားနဲ့ရောက်မှသူတို့ရိုက်ပြီးတော့တတိလစ်သွားပေါ့တတိလစ်ပြီးတော့ရေလောင်းတဲ့အခါကျတော့အမရဲသားတယောက်ကအဝတ်စားလာတောင်းတယ်အဝတ်စားလာတောင်းတော့ယူသွားပြီးတော့သူတို့အဝတ်စားလဲပေးတယ်ကျမတို့သွားရောက်တဲ့အချိန်မှာသူကမသိတော့ဘာမှစာနာတောင်းဖြစ်နေတာပေါ့ဒီကိစ္စနဲ့ပတ်သက်ပြီးရဲတပ်သားတဦးကိုလွန်ခဲ့တဲ့တလကတည်းကတောင်ခံရဲတပ်ဖွဲ့ချုပ်မှချုပ်ထားသလိုစကမ်းမှုကိုလည်းရဲစီကန်းရရည်ယူထားတယ်လို့ကြောက်ကြီးမျိုးနဲ့ရဲစကန်းကတာဝန်ရှိသူတူကပြောပါတယ်။မိသားစုဝင်တစ်ပတ်ကတော့နှိမ့်ဆက်တဲ့ရဲဝင်တွေဟာတဦးမကရှိသလိုနှိမ့်ဆက်ခဲ့တဲ့ရဲတွေရဲ့နမည်တွေပြောင်းပြီးလက်မှတ်ထိုးခိုင်းတာတွေလည်းရှိတယ်လို့ပြောပါတယ်။နောက်28ရက်နေ့ကျတော့ကျမတို့ဒီနယ်ထဲနောက်လက်ကိုနာမည်မှာသူတို့အလူစားနုမလနဲ့နောက်လက်ကိုနေရာချိန်ပြီးတော့လက်ပြန်ထိုးခိုင်းတယ်ဒီလောက်များတဲ့ဒဏ်ရာတွေကညီညီမိုးတယောက်တည်းရိုက်တာဖြစ်နိုင်မှာမလားဒီမှာပြောတာအဲ့တော့ကျင်တဲ့လူတွေကိုကြာတော့စကမ်းမှုရဲ့တာဝန်မှုရဲ့နောက်ပြီးတော့နယ်ဒိန်းရဲ့ကိုကြာတော့ကျင်တဲ့တယောက်တော့ပါသေးတယ်လေယောက်ကိုကြာတော့သူတို့ထိမ့်သိမ်းမှုညံ့ပြင်းနေဆိုပြီးတော့ပဲထဲတာတယ်ဆိုတော့သူတို့စစ်ဆေးတာတာအပေါ်ရော့မနေဘူးလားဒီမှာပြောတာတောက်ကြီးမြို့နယ်မှာအခုလိုဖြစ်စဉ်မျိုးတခါမှမဖြစ်ဘူးလို့ဒေသခံတွေကပြောပါတယ်ကလေးနှစ်ယောက်ရဲ့ဖခင်အသက်28နှစ်ရွယ်ကိုဘွားအနေနဲ့ကတော့တလားတစ်ချိန်စီရင်ကိုပို့ဆောင်ပြတ်နေရပြီးနောက်ထပ်6လအထိအခုလိုပဲအိယာထဲမှာလဲနေနိုင်သေးတယ်လို့မိသားစုဝင်တွေကပြောပါတယ်ကျွန်တော်စီသူစရပါ